ခရစ်ယာန်တိုင်းဝိုင်းမှာ Hillsong တို့ဘာလို့ဆိုworship concert တွေအများကြီးလုပ်ကြတယ်နော်ဒါပေမဲ့ဘာဖြစ်လို့သူတို့တွေအသက်တာထဲမှာ conference ကိုတက်ပြီးတဲ့သူတွေ camp ကိုတက်ပြီးတဲ့သူတွေအသက်တာထဲမှာဘာလို့ဝိညာဉ်အတိကိုမတွေ့ရတာလဲနော်အဲ့ဒါလေးတစ်ချက်ရေးမယ်အားလုံးကိုရေးစေချင်တယ်နော်စာရွက်မရှိတဲ့သူလက်ညှိုးထောင်မယ်အဖြေရေးရမယ်မေခွန်းရေးဆရာမလို့အဖြေပဲရေးရမယ်ပြင်ကျွန်တော်တို့ဒီဖျားเจ้าကြီးတွေကြီးမယ်ဆိုရင်လည်း Hillsong တို့ပဲဖြစ် Beth တို့ပဲဖြစ်ပါပဲဖြစ်ပေါ့နော်သူတို့တွေဒီလိုဘယ်လိုပြောမလဲဒီ worship team အားဖြင့်သူတို့တွေနာမည်ကြီးကြတယ်ပြီးလို့ရှိရင်သူတို့တွေတက်ပြီးမှဒီခေါင်မိုးပေါ့နော်ခေါင်မိုးရှိတယ်လို့သူတို့အဲ့ပေါ်ရောက်သွားပြီဆိုလို့ရှိရင်ဒါပဲဆိုတော့ဘာကြောင့်မို့လဲအဲ့ကိစ္စတွေကပြင်မလားကျွန်တော်တို့ဖျားเจ้าတက်တယ်ယုံကြည်သူတွေဖျားเจ้าနေနဲ့ကြီးထွားတယ်သွားတယ်ဆိုတာအဲ့ဒါပဲလားအလောက်ပဲလားပြင်မလားဘာဖြစ်လို့ conference တွေသွားတဲ့ခါမှာလဲဒီလိုပွဲကြီးတွေလောက်ကြတယ်crusade တွေလောက်ကြတယ်ဒါပေမဲ့ဖျားเจ้าအခြေအနေကဒီတိုင်းပဲအတီးတွေမပွင့်လာဘူးပေါ့နော်ဘာဖြစ်လို့လဲအဲ့ကိစ္စတွေကဘာဖြစ်တယ်လို့ထင်လဲဘာဖြစ်လို့အဲ့လိုဖြစ်နေရတာလဲကျမတို့ conference တွေလောက်လာတယ်ကျမတို့အသက်ငယ်လေးက conference တွေအများကြီးလောက်လာတယ်ဘာတွေဖြစ်ကုန်တာလဲဒီလောက်အများကြီးလောက်ပြီးတော့ဘာဖြစ်လို့အသီးတွေမတွေ့ရတာလဲဘာဖြစ်လို့ကြီးထွားမှုမတွေ့ရဘာဖြစ်လို့ literacy အများကြီးမပေါ်လာရတာလဲအမှန်ဆို conference တွေအများကြီးလုပ်တယ် camp တွေအများကြီးလုပ်တယ်အများကြီးလည်းတက်ကြတယ်ဟိုးတွေလည်းလုပ်ကြတယ်ဆိုတော့ဒီလိုမျိုးကျမပြောချင်တာကကျမတော့ဖြစ်ကုန်ပြီအဲ့လို leader လုပ်နေတဲ့သူတွေเนาะ community မှာ leader လုပ်နေတဲ့သူတွေ community မှာ lead လုပ်ချင်တဲ့သူဖရားအတွက်လုပ်ချင်တဲ့သူတွေအများကြီးထွက်လာရမှာမဟုတ်လားဘာလို့မထွက်လာတာလဲချိန်ပေးမယ်စဉ်းစားချကိုတို့သူတို့နဲ့ပတ်သက်ပြီးတော့မှခါကြတော့ကျမတို့ဘာဖြစ်လို့ဒီသူတို့က sexual abuse တွေနဲ့ဖြစ်တယ်ဒီဟာတွေကျမတို့ဓာတွေကိုကြားနေရတာလဲကျမတို့ဓာတွေကိုအဖြေရှာဖို့လိုတာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မို့ပေါ့နော်ဒီမှာကျမတို့ကပဲဒီမှာပြောတာမဟုတ်ပဲねဒီနေ့ကျမတို့လောက်ရတဲ့အကြောင်းရင်းကဘာလဲဆိုတော့ကျမတို့လည်းပြောတာပဲမဟုတ်ပဲねယုံကြည်သူညီကိုမောင်နှမတွေလည်းနေ့စဉ်အသက်တာမှာကျမတို့တစ်ခုလေးပဲဒီဟောတဲ့အရာတွေထဲကနေမှဘယ်လို apply လုပ်ရမလဲဆိုတဲ့အရာလေးကိုကျမတို့သင်ပေးခြင်းလို့ဖြစ်တယ်နော်ဆိုတော့ဒီကျမတို့ကဒီလိုလုပ်နေတာတယောက်ကပဲဟောနေတာမဟုတ်ပဲနဲ့เนาะဟိုအားလုံးက participate လုပ်ရတော့နည်းနည်းလေးတော့အထူးဆန်းလေးတော့ဖြစ်နေမယ်ဒါလေးကနည်းနည်းလေးတော့ different ဖြစ်နေမယ်ဒါမဲ့ဒီအရာကောင်းတဲ့အရာဖြစ်တယ်ခလေးတွေကကျောင်းမှာဆိုရင်လည်းเนาะသူတို့ဘလို့သင်လဲသူတို့အိမ်မှာတိတ်မလုပ်ဘူးเนาะဘာဖြစ်လို့ကျောင်းမှာအိမ်စာမလုပ်ပဲနဲ့ကျောင်းမှာပဲသူတို့သင်လဲကျောင်းမှာဆရာမဒီလိုပဲအမြဲတမ်းစကားပြောပြီးသင်နေတာမဟုတ်ဘူးသူတို့ကိုမေးခွန်းမေးတယ် question တွေမေးတယ်ပြီးရင်သူတို့ကိုဒါဘယ်လိုမျိုးလဲဆိုတာသူတို့ apply လုပ်ရမလဲဆိုတာကိုသင်ပေးနေတယ်ကျောင်းမှာလည်းသင်ပေးနေတဲ့အတွက်ကြောင့်မလို့သူတို့ဒီနိုင်ငံကလေးဆိုအိမ်မှာတော့အိမ်စာတိတ်မလုပ်ဘူးเนาะကျောင်းမှာသင်တာနဲ့တွေကိုသူတို့ဟာဖြစ်တယ်ဆိုတော့ဒါရည်ရွယ်ချက်ဖြစ်နည်းနည်းလေးတော့ဒါကွဲလွဲနေမယ်နည်းနည်းလေးတော့ဟိုဘယ်လိုပြောမလဲကိုယ့်ရဲ့အရင်တော့ကလုပ်နေတာထက်ဟိုဖြစ်နေမယ်ဒါပေမဲ့ဒီအရာကောင်းတဲ့အရာဖြစ်တယ်ဆိုတော့ကျမတို့အနေနဲ့ပေါ့နော်မနေ့တော့ကကျမတို့ဒီအရာကိုပြောတဲ့အခါမှာဘာဖြစ်လို့ဒီအရာတွေဖြစ်နေရတာလဲเนาะဘာဖြစ်လို့ဒီအရာတွေကကျမတို့တွေက just ယုံကြည်သူတွေအသက်တာကိုကြည်လိုက်တဲ့အခါမှာကျမတို့ခရိယန်တိုင်းဝမ်ကိုကြည်လိုက်တဲ့အခါမှာတိုးတက်မှုရှိတာမဟုတ်ပဲနဲ့just စင်တာတွေအများကြီးပဲကျမတို့ဘာလို့တွေ့နေရတာလဲအဲ့ဒီအဖြေကဘာလဲဆိုတော့ကျမတို့ foundation မကောင်းလို့ဖြစ်တယ်ဆရာထွေးလည်းအမြဲတမ်းပြောတယ် foundation မကောင်းတဲ့ foundation မှာကျမတို့ထပ်ပြီးတော့မှတိဆောက်တယ်ဆိုရင်ဒီအရာတွေကရိုင်လဲနေတဲ့အရာတွေပဲဖြစ်မှာဖြစ်တယ်ဆိုတော့ကျမတို့ foundation မကောင်းတဲ့အခါမှာနော်ဒီ foundation မကောင်းတဲ့အခါမှာကျမတို့ foundation ဒီအရာနော်နှုတ်ကပတ်တော် foundation ကျမတို့ salvation ဖခင်ရဲ့ကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ foundation တောင်မှနော်ဘာလို့ diluted ဖြစ်နေတယ် diluted ဖြစ်နေတယ်ဆိုတာကတကယ်တမန်တရားအစစ်မဖြစ်တဲ့အခါမှာဒီအရာပေါ်မှာပဲကျမတို့ကအမြဲတမ်းတိဆောက်ထားတဲ့အခါမှာကျမတို့ရဲ့စံချိန်ကျမတို့ရဲ့ standard ဒီရဲ့စံချိန်တွေကလည်းဖျားဖြစ်စေခြင်းနဲ့တမန်တရားစံချိန်မဟုတ်တော့ဘဲနဲ့နော်လူတွေရဲ့စံချိန်ပဲဖြစ်လာတယ်ဆိုထို့အရာတွေကြောင့်မို့လို့ဖြစ်တယ်ကျမတို့အဲ့ဒါဆိုရင် salvation အောင်မှာကျမတို့ကတကယ်ဖျားသိစေခြင်းနဲ့တမန်တရားအစစ်ကိုကျမတို့နားလည်ပြီလားကျမတို့ပတ်ဝန်းကျင်ကိုကြည့်လိုက်ပါကျမတို့ဘာတရားဟောတာတွေပဲကြားရတယ်ဖယားနဲ့သွားတယ်ဆိုရင်ယုံကြည်သူဖြစ်တယ်ဆိုရင်ချမ်းသာရမယ်ယုံကြည်သူဖြစ်တယ်ဆိုရင်ကျမတို့တွေကနာမည်ကြီးရမယ်
နှုတ်ကပတ်တော်ကအဲ့ဒါကိုတကယ်ပြောထားတာဟုတ်ရဲ့လားကျမတို့တကယ်နှုတ်ကပတ်တော်နဲ့သွားတယ်ဖခင်ကိုတကယ်ချစ်တယ်ဆိုရင်ယေရှုကပြောတယ်လေယေရှုတော်ကကြည်ပါလားတထေးဖြစ်ခဲ့လား तू ပတ်စံရှိခဲ့လား तू အဲ့ဒါတွေ तू လောက်ခဲ့တာမဟုတ်ဘူးဘာဖြစ်လို့ကျမတို့တွေကတအားကြီးကျမတို့ကြီးလိုက်မယ်ဆိုရင်ကျမတို့အသက်တာထဲမှာကြီးလိုက်မယ်ဆိုပတ်ဝန်းကျင်မှာကြီးလိုက်မယ်ဆိုဘာဖြစ်လို့ဖခင်နဲ့တူကျမတို့ချစ်ဖို့အတွက်ဖခင်ရဲ့အလိုတော်အတိုင်းလိုက်ရှာဖို့အတွက်ဆိုဘာလို့အရန်ခက်ခဲနေရတာလဲဘာဖြစ်လို့ခက်ခဲနေရလဲကျမတို့ကြားတဲ့နှုတ်ကပတ်တော်တွေကလည်းနှုတ်ကပတ်တော်အစစ်မဟုတ်ပဲနဲ့ဒီနှုတ်ကပတ်တော်တွေ out of context ကိုယူခြင်းတို့လို့ယူပြီးတော့မှဒီအရာတွေပဲကျမတို့ကြားထားတဲ့အခါမှာဖခင်နဲ့သွားတယ်ဆိုရင်ငါတို့ကချမ်းသာရမှာပေါ့ဆိုမချမ်းသာတော့ဘူးကျမတို့တွေတခုခုဖြစ်တဲ့အခါမှာဆိုရင် God why me ဖခင်ကိုကျမတို့စပြီးအပြစ်တင်လာတယ်ဘာဖြစ်လို့လဲ foundation မကောင်းဘူးနှုတ်ကပတ်တော်ကိုကျမတို့နှုတ်ကပတ်တော်လို့ကျမတို့မသိတဲ့အတွက်ကြောင့်မို့လို့ဖြစ်တယ်ဖခင်ကိုဖခင်အနေနဲ့ who God is ဆိုတဲ့အရာကိုကျမတို့သေချာမမြင်လို့ဖြစ်တယ် Oh yeah sorry What? totally forgot to interpret No, he's got it. no for the children Please. Yeah. yeah you want to interpret that So I'm just gonna give you guys a short version of what my master was saying. So all the questions that we're asking is what we're seeing these days in churches, right? The younger kids aren't interested anymore. They would rather do things that aren't like church related. And even like, why are there like with these many churches for generations, right? With these big events, big churches, we attend church every Sunday, but even with all these events and even with attending churches every Sunday, why aren't we seeing growth, spiritual growth as much as we need to, right? Because if we're always hearing the word, if we're always taught the word, like logically, shouldn't we be seeing a lot of spiritual growth in churches, right? But instead of seeing that, we're seeing decline in spiritual growth, like churches separating, churches not, loving people well, showing love to others, but it's always been like intrinsic focus instead of like, learning how to love others well or whatever. So the root of the answer comes down to the foundation, right? The foundation, because when we're built on a foundation that's not on Christ, then that structure is going to crumble. And that's what we're seeing today, right? Because if we go back to the foundation, it's like we've been hearing a lot of messages of salvation that's been diluted and that's been selling short of what the true message is. Like the standard of God. What is God calling us to be, right? So when the churches have been like lowering that God standard down to what we want as human beings, and then we built upon that, we built our church upon that and continue to go in that, it's going to come down crumbling, right? We hear a lot of pastors these days, like big name pastors. For example, like pastor that founded I Have KC. Like he's been under an investigation for sexual abuse. And that's not just him. There's a lot of like big pastors, like different leaders that has been found like guilty of these cases and these things, right? Even these leaders, why are we seeing these, like hearing and seeing these type of news for all of them, right? So the answer to that comes down to foundation and also what standard are we building our church upon, right? And a lot of times we can conclude that the standard has been lowered so that we can draw more people in, right? Instead of actually serving God with the standard that He has set for us. Okay? Okay, so we wanted to share a few scriptures with you on why is this and what is the standard then. ဆိုတော့ဘာကကျမတို့ရဲ့စံချိန်လဲဘာဖြစ်လို့ဒီလိုဖြစ်နေရတာလဲအဲ့ဆိုကျမတို့ရဲ့ထားရမယ့်စံချိန်ကဘာလဲ So Romans 8:5 says those who live according to the flesh have their minds set on what the flesh desires,
But those who live in accordance with the Spirit have their minds set on what the Spirit desires. ယောမရှင်းငါမှာဆိုပြောထားတယ်ဇာတိပဂတိရှိသောသူတို့သည်ဇာတိပဂတိနှင့်ဆက်ဆိုင်သောအရာတို့ကိုဆွဲလန်းသောစိတ်သဘောရှိကြ၏ဝိညာဉ်ပဂတိရှိသောသူမူကားဝိညာဉ်ပဂတိနှင့်ဆက်ဆိုင်သောအရာတို့ကိုဆွဲလန်းသောစိတ်သဘောထားရှိကြ၏ So, where do our standards come from a lot of times? ဆိုတော့ကျမတို့ရဲ့စံချိန်တွေကနော်ဘယ်ကနေမှလာတာလဲ So they could come from the world and our own flesh. ဆိုတော့ပထမတစ်ခုကဘာလဲဆိုတော့ကျမတို့ရဲ့စံချိန်ကကျမတို့ရဲ့စိတ်လိုအင်ဆန္ဒတွေကျမတို့ရဲ့ဇာတိနဲ့ဆိုင်တဲ့အရာတွေကနေမှလာနိုင်တယ် So that includes culturally, with what your background, different beliefs, right? ဆိုတော့အဲ့ဒီအရာတွေကဘာတွေလဲဆိုတော့လူမျိုးရေးဂိုင်းကနရေးနော်ကိုယ့်ရဲ့ background ဒီအရာတွေကလာနိုင်တဲ့အရာတွေဖြစ်တယ် Or we could look to what does God say about this and what does He want? ဆိုတော့နောက်တစ်ခုကကြတော့ဘာလဲဆိုတော့ဖခင်ရဲ့စံချိန်ကဘာလဲဖခင်ကကျွန်တော်ကျမတို့ကိုဘယ်လိုမျိုးနေစေချင်တာလဲ So with a lot of the churches that we're seeing or a lot of the conferences, what's the standard? Is it I want to get as many people in here so that I feel like I'm doing a good job or so that we can check off the box of doing these Christian things? ဆိုတော့ခါကြတော့ဒီရဲ့ကျမတို့ conference တွေကိုကြည့်လိုက်မယ်ကျမတို့ camp တွေလည်းကြည့်လိုက်မယ်ဆိုရင်သူတို့ရဲ့ရည်ရွယ်ချက်ကဘာလဲသူတို့ရဲ့ရည်ရွယ်ချက်ကဖျားလှုပ်စေခြင်းတဲ့အတိုင်းဖျားရဲ့စံချိန်နဲ့သွားနေတာလားမဟုတ်ဘူးဆိုရင်အော်ငါတို့ကဒီ conference လုပ်နေတယ်နာမည်ကြီးခြင်းနဲ့လူတွေရနိုင်တဲ့လောက်အများကြီးလာအောင်အကြီးကြီးเนาะနာမည်ကြီးသွားအောင်လုပ်နေမယ်အဲ့ဒါကသူတို့ရဲ့စံချိန်လားသူတို့အတွက်သူတို့ရဲ့ reputation သူတို့ popular ဖြစ်ခြင်းတဲ့အရာကသူတို့ရဲ့စံချိန်လားမဟုတ်ဘူးဆိုရင်ဖခင်ကဒီအရာအားဖြင့်ဘာလုပ်စေချင်တာလဲဒီကလေးတွေဒီလာတဲ့သူတွေအတွက်အသက်တာမှာဘာလုပ်စေချင်တာလဲဆိုတော့ဖခင်ရဲ့စံချိန်နဲ့သူတို့သွားနေလား And are we going to pretend like everything's very good and everything's okay, or do we ignore that like even life is messy sometimes? ဆိုတော့ခါကြတော့ကျမတို့အနေနဲ့ပေါ့နော်ဘဝအသက်တာမှာလဲနော်ဟိုကျမတို့ကပေါ့နော်ဟန်ဆောင်ပြီးတော့မှအော်အရာအလုံးအဆင်ပြေနေတယ်အရာအလုံးအဆင်ပြေနေတယ်ဆိုပြီးကျမတို့နေမလားမဟုတ်ဘူးဆိုရင်နော်ကျမအသက်တာထဲမှာကျမရဲ့ဘဝထဲမှာအခုလောလောဆယ်တော့ကျမခက်ခဲနေတယ်ဖះနဲ့တူကျမ wrestle လုပ်နေရတဲ့အရာတွေရှိတယ်ဖះနဲ့တူကျမပေါ့နော်ဟိုမေးခွန်းမေးနေရတဲ့အရာတွေရှိတယ်ဆိုတဲ့အရာတွေကိုကျမတို့ကဒါတွေကိုပေါ့နော်ဟိုသိအတိမှတ်ပြုမလား So am I checking off of the boxes of I did this, I went to this conference, I went to this church this morning, I went to this? Or is it so that we can grow into becoming more like Him and loving each other and loving Him more? ဆိုတော့ခါကြတော့ကျမတို့တွေဖျားเจ้าလာနေတာကျမတို့အပတ်တိုင်းဖျားเจ้าလာနေတယ်ကျမတို့တွေ conference တက်နေတယ်ဒီအရာတွေအားလုံးကဟာခရိယန်တယောက်မို့လို့လောက်ရမယ့်အရာတွေပဲ။အော်ခရိယန်တယောက်ဆိုရင်ကျမ်းစာဖတ်ရမယ်ခရိယန်တယောက်ဆိုရင်ဆုတောင်းရမယ်ခရိယန်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဖျားเจ้าတွေသွားရမယ်ခရိယန်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ conference တွေတက်ရမယ်ဒီအရာတွေကိုကျမတို့ကတာဝန်အရာပဲကျမတို့လုပ်နေတာလားခရိယန်တယောက်ဖြစ်လို့တာဝန်ကြီးပြူခြင်းလို့လုပ်နေတာလားမဟုတ်ဘူးဆိုရင်ကျမတို့ဒီအရာတွေလုပ်ရတဲ့အကြောင်းရင်းကဖျားကကျမတို့ကိုဘာပြောနေတာလဲဖျားကကျမတို့ကိုဘာဖြစ်စေချင်နေတာလဲဖျားရဲ့အလိုတော်ကဘာလဲကျမတို့အသက်တာထဲမှာဖျားကဘာဖြစ်စေချင်နေတာလဲဆိုတော့ကျမတို့အဲ့လိုမျိုးရည်ရွယ်ချက်နဲ့ကျမတို့သွားနေလား You want to go to the next one? So this is our second verse that we want to talk about because I think a lot of this has to do with what we're talking about and why the standard has been lowered. ဆိုတော့ဒီအရာကျမတို့ဒီအရာကိုပြောချင်တဲ့ဒီနှုတ်ကပတ်တော်ကျမတို့ပြောချင်တဲ့အရာကဘာလဲဆိုတော့ကျမတို့ရဲ့ standard ကျမတို့ရဲ့စံချိန်ကဘာဖြစ်လို့လိုးနေတာလဲကျမတို့ရဲ့စံချိန်ကဘာဖြစ်လို့ဟိုနေနေရတာလဲပုတ်နေရတာလဲပေါ့နော်ဖျားထားတဲ့စံချိန်ကဒီမှာဒါပေမဲ့ကျမတို့ထားတဲ့စံချိန်ကကျမအရက်လောက်ပဲရှိနေတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကိုနီတာအရက်လောက်ရှိစေချင်တာပေါ့နော်ဖျားထားတဲ့စံချိန်ကဆိုတော့ခါကျတော့ဘာဖြစ်လို့ကျမတို့ကဖျားထားတဲ့စံချိန်ကျမတို့မရှိရတာလဲဖျားထားပေးတဲ့စံချိန်ကကောဘာလဲဆိုတာကိုဒီရဲ့ကျမ်းစာဒီရဲ့ဘယ်လိုပြောမလဲ verse ထဲမှာဖော်ပြထားတယ် So John, did you read it already? No. Okay, so John 13, 34 and 35, and this is Jesus talking to his disciples. A new command I give you, love one another. As I have loved you, so you must love one another. And by this, everyone will know that you are my disciples if you love one another. ဆိုတော့ဒါကယေရှုကနော်သူ့ရဲ့တမန်တော်တွေကိုပြောနေတဲ့အရာဖြစ်တယ်။ဘာလဲဆိုတော့သင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလော့။ငါဒီသင်တို့ကိုချစ်သည်နီးတူအချင်းချင်းချစ်ကြလော့ဟုပြည့်ညက်သစ်ကိုငါပေး၏။သင်တို့ဒီအချင်းချင်းချစ်ကြလျင်လူအပေါင်းတို့ဒီထိုမေတ္တာကိုထောက်၍
တင်တို့ဒီငါဤတပည့်ဖြစ်သည်ကိုသိကြလိမ့်မည်ဟုမိန့်တော်မူသည် So we talked about this question yesterday. Is God more pleased with a pastor who can get up and preach but cannot love well, or with even a small child who can sit by the outcast at lunch at school? ကျမတို့မနေ့တော့ဒီရဲ့ကျမတို့ဒီအရာကို prepare လုပ်နေတဲ့အချိန်မှာကျမတို့မေးခွန်းတစ်ခုမေးတယ်ဆိုတော့ကျမတို့ဒီမှာလဲမိဘတွေကိုကျမတို့မေးချင်တယ်ပေါ့နော်ဆိုတော့လူနှစ်ယောက်ရှိမယ်နော်တစ်ယောက်က pastor တစ်ယောက်အဲ့ဒီ pastor ကတနင်္ဂနွေနေ့တိုင်းမှာအမြဲတမ်းသူကတရားဟောတယ်တနင်္ဂနွေနေ့တိုင်းမှာအမြဲတမ်းဖះလှုပ်စေခြင်းနဲ့ဘယ်လိုပြောမလဲလှုပ်စေခြင်းတဲ့အရာနော်တရားလာဟောမယ်အမြဲတမ်း तू ကနှုတ်ကပတ်တော်နဲ့ဒီမှာလာတိုက်ကျွေးနေမယ်ဒါပေမဲ့လူတွေကိုတိတ်မချစ်တတ်ဘူးလူတွေကိုဖះချစ်စေခြင်းတို့လို့မချစ်တတ်ဘူးဒါပေမဲ့နောက်တစ်ယောက်ကခလေးနော်ကိုသားသမီးပဲထားပါတော့ဥမာဝှေးကစ်ပဲထားပါတော့အဲ့ဒီဝှေးကစ်မှာ तू ကဘာလဲဆိုကြောင်းမှာနော် तू ထမင်းစားတဲ့အချိန်မှာအဲ့ဒီခလေးတစ်ယောက်က तू ကလူတွေကလည်းသူ့နားမှာမထိုင်ကျင်ကြဘူး तू တယောက်တည်းပဲထိုင်နေတယ်ဒါပေမဲ့ဝှေးကစ်မှာအဲ့ဒီတယောက်ကိုမြင်တဲ့အခါမှာအော်သူ့မှာတငယ်ချင်းမရှိဘူးငါသူ့နားမှာသွားထိုင်မယ်ဆိုပြီးတော့သွားထိုင်တဲ့ခလေးအဲ့ဒီနှစ်ယောက်ကိုကြည့်လိုက်မယ်ဆိုရင်ဘယ်သူကဖះကပို့ပြီးတော့မှသူ့ရဲ့အမြင်ထဲမှာပို့ပြီးတော့မှဘယ်လိုပြောမလဲနှစ်သက်မလဲပါစတာထင်လားကလေးလို့ထင်လားဟုတ်တယ်ဆိုတော့အဲ့ဒါမှန်တယ်ဘာဖြစ်လို့လဲဆိုတော့ပါစတာကနေ့တိုင်းတရားဟောနေပေမဲ့ဖះချစ်စေခြင်းတယ်လို့သူလူတွေကိုမချစ်တတ်ဘူးဒါပေမဲ့ဒီကလေးကနှုတ်ကပတ်တော်တော့မဟောတတ်ဘူးဒါပေမဲ့သူ့တက်တာထဲမှာဘာဖြစ်နေလဲဖះရဲ့ချစ်ချင်းမြတ်တာရှိပြီးတော့မှအော်ဒီတယောက်ကသူတယောက်တည်းထိုင်နေတယ်ငါသူနဲ့တော့ထိုင်ပေးလိုက်မယ်ဒီအရာသေးလေးဖြစ်ပေမဲ့ဖះရဲ့မျက်စိထဲမှာတော့ဒါအကြီးကြီးဖြစ်တယ်ဖះရဲ့မျက်စိထဲမှာတော့ဝိညာဉ်ကိုဥထိတ်ထားပြီးတော့လှုပ်လိုက်တဲ့အရာကဖះရဲ့ထဲမှာဘာလဲဆိုတော့ကျေနပ်စေတယ် please လုပ်စေတယ်ဒါပေမဲ့ကိုယ့်ရဲ့အသက်တာထဲကဇာတိနဲ့လှုပ်တဲ့အရာက romance ထဲမှာလည်းပြောထားဇာတိနဲ့လှုပ်တဲ့အရာကဖះကိုလုံးဝမကျေနပ်စေဘူးလို့ပြောတာဖြစ်တယ်ဆိုတော့ဇာတိနဲ့တရားဟောနေလားနော်ဇာတိနဲ့လှုပ်တဲ့အရာတွေကတရားဟောနေသည်ဖြစ်ပါစေ worship လေးလုပ်နေသည်ဖြစ်ပါစေဒီအရာကဖះနဲ့စိတ်ဖះရဲ့စိတ်ထဲမှာတွေ့တာမဟုတ်ဘူးဖះရဲ့ချစ်ချင်းမြတ်တာအဖြစ်လှုပ်လိုက်တဲ့အရာခုနကတော့ကျောင်းမှာခလေးကသွားပြီး lunch မှာသွားထိုင်လိုက်တဲ့အရာဒီဟာကိုကြည့်ချင်အဖြစ်ဒီခလေးကိုကြည့်ချင်ဖះကနှစ်သက်တာဖြစ်တယ် So this is where even our standards come into place of why are people not growing in the church or when we go to these conferences. ဆိုတော့ကျမတို့ဒီမှာမေးတဲ့မေးခွန်းတွေကဘာလဲဆိုတော့ကျမတို့အဲ့ဒါဆိုရင်ခုနကတော့မေးတဲ့မေးခွန်းတွေ church conference တွေသွားကြတယ် church တွေသွားကြတယ်ကျမတို့ဘာဖြစ်လို့မကြီးထွားတာလဲ So can I go and make myself look good, or do I need to go through seminary and become a pastor or a professor or study all these things? But if I can't love, then is that really pleasing to God? ဆိုတော့ကျမတို့အနေနဲ့နော်ကျန်းစာကျောင်းတွေတက်လို့ရတယ်ကျန်းစာ degree တွေသွားပြီးတော့မှယူလို့ရတယ်နော်ကျမတို့ conference တွေသွားပြီးတော့မှconference မှာတော့ဖះအရန်ကောင်းနေတာလေကျမတို့လုပ်လို့ရတယ်ဒါပေမဲ့ဒီအရာတွေလုပ်ပြီးတော့မှကျမတို့အသက်တာထဲမှာချစ်ချင်းမြတ်တာမရှိဘူးဆိုရင်ဘာထူးခြားမှာလဲ Yeah. Okay, good. And also the question that we asked earlier, like why aren't we set apart? Like this verse reveals like how we set each other apart, right? When people look at us, how would they be able to tell that we are believers, we are followers of Christ? Is that when we love each other well, then it says, by this everyone will know that you are my disciples if you love one another. ဆိုတော့ခုနကတော့ပြောခဲ့တဲ့မိကုတ်တစ်ခုကကျမတို့ကဘာဖြစ်လို့ယုံကြည်သူလို့ကြည်လိုက်တဲ့ယုံကြည်သူဆိုရင်ကျမတို့ရဲ့အသက်တာကဘာဖြစ်လို့နော်ခေါ်ထုတ်ခြင်းခံရတဲ့လူအစုဝေးတွေကျမတို့မဖြစ်ရတာလဲအတိကနံပါတ်1ကဘာလဲဆိုတော့ကျမတို့ကဘာလဲဆိုတော့အချင်းချင်းတယောက်ကိုတယောက်မချစ်တတ်ကြဘူးဖြစ်တယ်အဲ့ဒါနံပါတ်1ဖြစ်တယ်အဲ့ဒါတကယ် foundation ဖြစ်တယ်ဆိုတော့အခုအားလုံးလဲခုနကတော့လည်းshare ကြတယ်ကျမတို့အသင်းတော်တွေကွဲသွားတယ်ဒီအသင်းတော်မှာမပါဝင်တော့ဘူးဆိုရင်ဟိုအသင်းတော်အလူကကျမတို့ကိုစကားမပြောနိုင်တော့ဘူးအဲ့ဒါဘာဖြစ်လို့လဲ foundation မကောင်းဘူးအဲ့ဒီ foundation ကပြောနေတဲ့အရာကဘာလဲအချင်းချင်းတယောက်ကိုတယောက်ယေရှုချစ်စေခြင်းတလို့ကျမတို့မချစ်တတ်လို့ဖြစ်တယ် So even think about this. Why are people going to know us? How are they going to know us by our love? ဆိုတော့ခါကြတော့လူတွေကကျမတို့ကိုယုံကြည်သူလို့ကျမတို့ကိုဘာလို့ကျမတို့ကိုသိရမှာလဲဆိုကျမတို့ချစ်ချင်းမြတ်တာအဖြစ်ကျမတို့ကိုသိရမှာဖြစ်တယ် But how? I ဒါပေ mean, မဲ့ဘယ်လိုမျိုးသိရမှာလဲဆိုကျမတို့ကတော့ဟုတ်ပြီအားလုံးကတရားဟောနေကြတယ်ယုံကြည်သူဆိုရင်ကျမတို့ချစ်ချင်းမြတ်တာအဖြစ်သိရမယ်ဟုတ်တယ်နော်ဆိုတော့ဒီတယောက်ဆိုရင်ဒါပေမဲ့ဘယ်လိုလဲ how ဘယ်လိုချစ်ချင်းမြတ်တာပြရ ဘယ်လိုချစ်ချင်းမြတ်တာပြရမလဲတော့
ဘလို့ထင်ကြလဲဘလို့ချစ်ချင်းမြတ်တာပြရမယ်လို့ထင်ကြလဲ It's because people are watching. ဘာဖြစ်လို့လဲဆိုတော့လူတွေအားလုံးကကျမတို့ရဲ့အသက်တာကျမတို့လုပ်နေတဲ့အရာကျမတို့ပြောနေတဲ့အရာအားလုံးကိုကျမတို့ကြည့်နေတာဖြစ်တယ် So I have a ton of friends, old friends, even people from my family, that have left church and they don't want to have anything to do with it. ဆိုတော့ကျွန်တော်အသက်တာထဲမှာဆိုရင်လည်းနော်ဟိုအသက်ကြီးတဲ့သူပဲဖြစ်ကျွန်တော်မိသားစုတွေကိုယ်တိုင်ကအသင်းတော်ကိုသူတို့စိတ်နာသွားပြီးတော့မှဖျားချောင်းမသွားတဲ့သူတွေအများကြီးရှိတယ် And I would ask them, I've asked them before, well, what about Jesus? Do you have any issues with Jesus? ဆိုတော့ကျွန်တော်ကမေးမယ်အဲ့ဒါဆိုရင် okay အသင်းတော်ကလူတွေကိုမကြိုက်လို့အသင်းတော်ထွက်သွားပြီဒါဆိုရင်ယေရှုနဲ့ရော problem ပြဿနာရှိလား And they said no. ဆိုတော့သူတို့ဖြေကတော့ယေရှုနဲ့တော့ပြဿနာမရှိဘူးလူတွေနဲ့ပဲပြဿနာရှိတာပေါ့ So the problem was with us. ဆိုတော့ကျမတို့ရဲ့ပြဿနာကဘာလဲဆိုတော့ကျမတို့ကိုးကွယ်နေတဲ့ဖခင်မဟုတ်ယုံကြည်သူတွေကိုယ်တိုင်ကျမတို့တွေဖြစ်တယ် They saw how certain situations were handled in church, or they saw people going to church and then leave and do something completely different than what they would say. They don't care, they're not loving one another, but when they show up to church, they put up a face and they're good and we're all good. But then when they go and leave, it's like they threw it all out the window. ဆိုတော့ခါကျတော့အသင်းတော်လာတဲ့အချိန်မှာတော့ तू ကဘာလဲဆိုတော့ဟာငါတို့က Sunday ငါတို့က Christian ဖြစ်တဲ့အတွက် Sunday မှာအသင်းတော်မှာလာတယ်။အော်တယောက်နဲ့တယောက်ချစ်ချင်းမြတ်တာပြရမယ်။အော်မနှုတ်ဆက်ချင်တဲ့သူလည်းကျမတို့ဟန်ဆောင်ပြီးတော့နှုတ်ဆက်ရမယ်။ဟုတ်တယ်နော်။ဒါပေမဲ့နော်ကျမတို့ဒီအသင်းတော်ဆိုတဲ့ဒီအစုအဝေးပေါ့နော်အသင်းတော်ဆိုတာတော့ကိုနော်ဆရာထွေးပြောထားတယ်အသင်းတော်ဆိုတာတော့ကိုဒါပေမဲ့ဒီအစုအဝေးပြီးသွားတဲ့အချိန်မှာဆိုရင်ဟူးဟန်ဆောင်တာတွေအကုန်ဖြတ်လိုက်ပြီးတော့ကိုလှုပ်ချင်တာကိုလှုပ်တော့မယ်လူတယောက်ကကိုစကားမပြောချင်တော့ဆိုလဲဒီယူကိုမဆိုင်တာဟုတ်တယ်နော်ကျမတို့တွေအဲ့လိုမျိုးကျမတို့တွေနေကြတဲ့အခါမှာလူတွေကပါလဲဆိုတော့ချစ်ချင်းမြတ်တာကိုမခံစားရတော့ဘူးယုံကြည်သူတွေစီကနေမှာ So people are watching and they're taking notes, mental notes about how we treat each other. ဆိုတော့ခါကျတော့လူတွေအားလုံးကကျမတို့ကိုကြည်နေတာဖြစ်တယ်လူတွေအားလုံးကကျမတို့ပြောဆိုနေတဲ့အရာကျမတို့လုပ်နေတဲ့အရာမထင်နဲ့နော်ကိုတေးလေးလုပ်ပေးလိုက်တဲ့အရာတွေကိုသူတို့ notice မဖြစ်ဘူးလို့မထင်လိုက်နဲ့လူတွေကဒီမှာသူတို့ mental note သူတို့လုပ်နေတာဖြစ်တယ် Got it. Good. So next slide မှာဆိုတော့ခါကျတော့ဒီမှာဖိလိပ္ပိနှစ်လေးမှာလည်းပြောထားတယ်ကိုအမှုအရာကိုဒါမရှုမမှတ်ပဲသူ့အမှုအရာကိုအချင်းချင်းရှုမှတ်ကြလောတဲ့ဆိုတော့ပထမဦးဆုံးကဘာလဲပထမဦးဆုံး living third ကျမတို့ဆိုရင်ကျမတို့ discipleship မှာဆိုပြောတယ် living third နော်ဘာ living third ဆိုတာဘာလဲဆိုပထမဦးဆုံးကျမတို့အမြဲတမ်း meditate လုပ်ရမယ့်အရာစဉ်းစားရမယ့်အရာကဘာလဲဆိုတော့ဖခင်ကိုပဲကျမတို့ focus လုပ်ရမှာဖြစ်တယ် interpret So what the living third is, this is something that they're taught from their discipleship. So it's like three things, right? But the first thing is we focus on God and what His will is. ဆိုတော့နံပါတ်1ကဘာလဲဆိုတော့ကျမတို့အချင်းချင်းခုနကတော့ပြောခဲ့သွားသလိုပဲယောဟန်ထဲမှာပြောသွားသလိုပဲအချင်းချင်းချစ်ချင်းကိုယ့်အရာကိုပဲကိုလှုပ်ချင်တာကိုဖြစ်ချင်တာကိုပြောချင်တာကိုပဲကျမတို့ကမှုတာမဟုတ်ပဲနဲ့ဒီကျမတို့ရဲ့အရှိမရှိနေတဲ့သူကဘာလိုအပ်နေတာလဲဆိုတော့ဘာလိုအပ်နေအဲ့ဒါကိုကျမတို့ focus လုပ်တာဖြစ်တယ်ဆိုတော့ပထမတစ်ချက်ကဘာလဲဆိုဒီလူတယောက်နဲ့စကားပြောလိုက်တဲ့အခါမှာတော့နံပါတ်1ဖခင်ကငါ့ကိုဘာပြောစေချင်နေတာလဲဖခင်ကချစ်ချင်းမြတ်တာဘယ်လိုပြစေချင်နေတာလဲနံပါတ်1နံပါတ်2ကပြီးရင်ဘာလဲဆိုအချင်းချင်းဒီလူတယောက်ဘာလိုအပ်နေတာလဲ तू ဘာတွေခက်ခဲရှိနေတာလဲဆူတောင်းပေးရမလားကူညီပေးရမလားကျမတို့အမြဲတမ်းဒီအရာကိုကျမတို့စဉ်းစားတဲ့အခါမှာဘာလဲဆိုဒါကချစ်ချင်းမြတ်တာတယောက်နဲ့တယောက်ပြခြင်းဖြစ်တယ်ပြီးတော့မှကိုယ့်ဟာကိုယ်စဉ်းစားကိုဘာလိုချင်လဲကိုဘာဖြစ်ချင်လဲဆိုတာကနောက်ဆုံးလာတာဖြစ်တယ် So the first thing is focusing on the will of God, right? Pleasing God. How does God want me to live my life out today? How does He want me to serve Him today, right? What does God want me to say? What does God want me to speak today? How does He want me to interact with people today, right? So that's the first focus. Then the second focus is the person in front of you that you're trying to show love to, right? What does that person need? How can I love this person better? How can I help him? So you're not thinking about yourself. Number one, you're thinking about God. And number two, you're thinking about other people that's in front of you, right? What are their needs? How can I be a helpful or a loving brother or sister to them, right? And then the last thing, then you focus on your needs, right? So you put yourself not first, not second, you put yourself third. The first focus is always the love of God, right? And then how does He want me to
serve others, or how does He want me to walk my life out today? And then the second focus is your brother or sister or the stranger that's in front of you. How can I show love to them? What do they need? And then the third focus would be, okay, how can I grow out of this? So that's called the living third. ဆိုတော့ခါကျတော့ကျမတို့ပြောသွားတဲ့အရာတွေဟိုကရှင်းလားမသိဘူးเนาะဆိုတော့ချစ်ချင်းမြတ်တာကျမတို့ဖြစ်ပြောတာချစ်ချင်းမြတ်တာเนาะတယောက်နဲ့တယောက်ချစ်ချင်းမြတ်တာဘယ်လိုပြရမလဲချစ်ချင်းမြတ်တာပြတဲ့အရာမရှိလို့ဖြစ်တယ်ဆိုတော့နောက်မေးခွန်းတစ်ခုမေးချင်တာကအဲ့ဒါဆိုရင်โอเคကြားသွားပြီဟုတ်တယ်နှုတ်ကပတ်တော်ကလည်းပြောတယ်ဘာပဲဖြစ်ဖြစ်เนาะ foundation မကောင်းလို့ဖြစ်တယ်ပြီးတော့ခုနကတော့လည်းပြောသွားတယ် foundation မကောင်းဘူးကျမတို့ကဝิญဉ်ရေးရမှာဖျားလို့စီခြင်းနဲ့ရ focus မလုပ်ဘူး living third မလုပ်လို့ဖြစ်တယ်โอเคအဲ့ဒါဆိုရင်လက်တွေ့ကြကြကျမတို့စဉ်းစားမယ်เนาะဘယ်လိုချစ်ရမှာလဲကျမတို့ဘယ်လိုချစ်ရမှာလဲတယောက်နဲ့တယောက်ကျမတို့ချစ်ချင်းမြတ်တာဘယ်လိုပြမလဲကျမတို့ဒီမှာ teacher လောက်ထားတယ်ဆိုတော့အခုဟာအဖြေเนาะတယောက်နဲ့တယောက်ဘယ်လိုမျိုးချစ်ချင်းမြတ်တာကိုပြနိုင်ပြကြမလဲနေ့တိုင်းဖျားเจ้าမှာပဲမဟုတ်ဘူးအလုံးမှာဖြစ်ပါစေ shopping သွားရတဲ့အချိန်မှာဖြစ်ပါစေเนาะဘယ်လိုပြောမလဲgrocery shopping သွားတဲ့အချိန်မှာဖြစ်ပါစေ mall သွားတဲ့အချိန်မှာဖြစ်ပါစေတွေ့တဲ့ဒူတိုင်းနေ့စဉ်အသက်တာမှာကျမတို့ဘယ်လိုချစ်ချင်းမြတ်တာပြနိုင်ရဘယ်လိုချစ်ချင်းမြတ်တာပြမလဲစဉ်းစားကြမယ်เนาะအားလုံးကိုမေးခွန်းမေးမယ်ပြီးရင်ကျမတို့ဒီမှာရေးမယ်အဖြေတွေကိုเนาะ So earlier we talked about, right, us not building upon a good foundation, and then that also comes from like the standard, right? What standard are we setting? And the standard that we talked about earlier is from John chapter 13, right? Love your neighbor, love each other well, and then people will be able to tell that you're my disciples, right? That's the standard that Jesus gave us, right? So let's think of some examples. How do we apply that in our daily life? Not just example, practically in your life. How can you love one another practically, like Jesus has commanded? Yeah, that's the golden question. I mean, how do we love one another well? ပေးချင်ဒီဘက်ကျွန်မအရန်ခံစားရ like extra ကျွန်မကို like စေးခံလိုက်ပို့ပေးတယ်ပေါ့နော်သူနားလို့ရတယ်အဲ့ဒါ e-learning ဟုတ်တယ်သူ e-learning day ပေါ့နော်ကျောင်းကျွန်တော်ကျောင်းပိတ်တယ်ဒါပေမဲ့သူစတင်ပြီးသွားတဲ့ခါကျတော့ကျွန်မကို like ပို့ပေးတယ်ပေါ့နော်သူကကျွန်မကိုလေးစာရောပေးထားပြီးသားကျွန်မလည်းတော့တော်ရပါလိုက်ကျွန်မလည်းနည်း hesitant ဖြစ်နေသွားဖို့ထဲသွားဖို့တော့လည်း like ပြင်တယ်မသွားကြတော့ကျွန်မကို like ပို့ပေးတယ်ပေါ့နော်သူစတင်ပြီးမှသူနားလို့ရမယ့်အခြေကိုသူကျွန်မတို့ပေးတယ်ပေါ့နော်အဲ့ဒီအရာကမှအရင် appreciate ဖြစ်တယ်ပေါ့နော်ဒီမှာဆိုရင် like အခြေရတော်တော်လေးကိုနော်ရွှေလိုမျိုးပဲလေနော်ဒါပေမဲ့သူပြည့်တဲ့အချင်းကသူ့ကိုမြစ်တာခံစားရစေပေါ့နော်အဲ့ဒါကအရင် appreciate ဖြစ်တယ်အချင်းပေးချင်းကလည်းမြစ်တာတက်တဲ့တစ်ခုလို့ကျွန်မခံစားရတယ်ပေါ့နော် Last one, go ahead. Boy Kim. Personal interest, I feel like what I try to do is to be aware of my surroundings. Oh, nice. Like, since I'm not like my internship in school, especially with school, I don't know if it's because my senior year, but I'm trying to make the best out of it, you know? I'm gonna be gone soon. So like, even with my classmates, like asking questions and trying to get to know them better, I think it's a very simple thing, but I feel like it does a lot because for me, like what sticks out at the end of my day is like human interaction with other people. So I feel like for others that might be the same. Yeah, that's awesome. That's great. That's the last one. Got another last one. Okay. You can visit them outside of church, school, or work. Yeah. Giving time. Giving time outside of normal spaces. ဆိုတော့တယောက်နဲ့တယောက်အဲ့လိုမျိုးပေါ့ဟိုဘယ်လိုပြောမလဲ church မှာပဲတွေ့တာမဟုတ်ပဲねအပြင်မှာအချိန်ပေးခြင်းတွေကိုပြောတာเนาะပြီးတော့မှခါကြတော့ Quicken ပြောတာကြတော့တယောက်နဲ့တယောက်ပေါ့เนาะကိုဘီနာမှာပတ်ဝန်းကျင်မှာရှိနေတဲ့အရာတွေကိုကိုကဟိုဂယူဆိုင်တေချာဂယူဆိုင်ပြီးတော့မှသူတို့ကိုမေးဖို့မေးတာပဲဖြစ်ဖြစ်သူတို့ဖြတ်တန်းနေရတဲ့အရာတွေကိုမေးခြင်းပေါ့เนาะဆိုတော့အဖြေတွေအရန်ကောင်းတယ်ဆိုတော့ကျမတို့အနေနဲ့ဟာတာတူလေးတစ်ခုလုပ်ချင်တယ်เนาะဆိုတော့တေချာကြည့်ပါမေးခွန်းမေးမယ်အဲ့ဒါပြီးရင်เนาะဘယ်ဥစ္စာချစ်ချင်းမြတ်တာပြလဲဘယ်ဥစ္စာချစ်ချင်းမြတ်တာမဖြစ်ဘူးလေเนาะနှစ်ခုเนาะချစ်ချင်းမြတ်တာပြတဲ့အရာကောင်းတဲ့အရာတွေပါလဲမကောင်းတဲ့အရာတွေပါလဲဆိုတာကိုတစ်ချက်ကြည့်မယ်เนาะ Now we're going to do a skit, 2 skits, and then you guys are going to watch us and observe, okay? How did we love each other well, or how did we not love? How do we not love well? Yeah, how did we not love well one another? Okay, got it? Wait, are we doing it in Burmese or English? You and I are doing Burmese, and he's gonna do English, and I'm gonna interpret. Okay, ready? Okay. Ready? You're the worship pastor. Yeah. Yeah. So, ကျွန်မ worship leader ပေါ့နော် ကျွန်မ Rasan Yeah.
Lord I need you oh I need you Hallelujah amen okay Hey Joe နေကောင်းလား ဟောနေကောင်းတယ်စင်ပြေလား ဟောစင်ပြေတယ်စင်ပြေလား စင်ပြေပါလေ Oh my gosh သိလားအလုံးပါလေအိုးသိလားဒီတယောက်ကလေဘာဖြစ်မှန်းကိုမသိတာဟာအရန်ကို annoying ဖြစ်တယ်အတင်းနေလည်းပြောတယ်အစင်ကိုမပြေဘူးသိလားနင်လောက်ကစင်ပြေလားယင် ကြားရတော့ဝမ်းနေတယ်ပေါ့နော်အလုံးမှာစင်တယ်ဒါပေမဲ့ကျွန်တော်လုပ်ကတော့ကျွန်တော်လုပ်လဲဒီဘက်တော့တိတ်အဆင်မပြေဘူးအလုံးမှာဒီ mistake တစ်ခုလုပ်လိုက်တယ်ပေါ့နော် mistake တစ်ခုလုပ်တော့ကျွန်တော် text ချင်လုပ်တဲ့အခါမှာဒီအလုပ်တစ်ခုမှားလုပ်လိုက်တော့ကျွန်တော် client တွေအတွက်သူတို့1000လောက်ယော်လိုက်ရတယ်ပေါ့နော်ကျွန်တော် 1000လောက်ရော Oh my gosh တဲ့ကြောင်းမလဲလေသိလားဘာဖြစ်သွားလဲမသိဘူးသိလားခလေးတယောက်က fire alarm ဆွဲချလိုက်တယ်သိရဟုတ် fire alarm ဆွဲချလိုက်အကုန်လုံးကလေအပြင်မှာထွက်ပြီးတော့မှခါကြတော့ပတ်ဆက်လေးယော်လိုက်ရတယ်အာအစင်ကိုမပြေဘူးစိတ်ကိုမပြေဘူးတကယ်လေအေး ကြားတာ yeah အော်သွားရမယ်နော်ဟိုမှာလှုပ်ရှားလေးရှိလို့ Okay bye ခင်သိလားဂျိုကပြောတယ်သူအလောက်မှလေအေးအားဖြစ်တယ် tax အစမပြေလို့တယ် because of the tax you know he had to pay like $10,000 something like that Okay bye Matibu. Okay, ready? This is number 2. What's up, Joe? What's up, man? How you doing, bro? Good, how are Good to you? see you. Yeah. What's going on? Not much. Yeah. How was your week? It was good, man. It was Yeah? really good. Yeah? Yeah, had some Cool. good times with the kids at school. Yeah, how about you? Nice. How was your week? It was a little bit tough. Yeah. I did some, made some mistakes at work. Yeah. Some of my client lost some money because of my mistake. So the managers are a little trippy about it. So yeah, it was a tough week, but just trying to grind through it. Dude, I'm so sorry to hear that. Yeah. Was It it- sucks, but it's alright. Is it a lot of money? It's like 10,000. 10,000. Yeah. Dang, That's a dude. lot. That's a lot of money. But $1,000 we're trying to figure it out. Hopefully, next week we'll do something about it. But So how have you been feeling from it? a little stressed. Yeah. I may lose my job. I don't know what's gonna happen. I have a meeting with managers coming up next week, so အလုပ်ပြုတ်နိုင်တယ် I ပေါ့ don't နော် know. Yeah. Dude, that is scary. That is stressful. I know, man. Has it been taking away from your sleep at all, or have you? Yeah, I haven't been sleeping well, like ever since that night. Sleeping But too? yeah. Dang, dude, I'm so sorry. Would you like to? I mean, I gotta run pretty soon. Would you like to get together this week and just talk about it? And I'll be praying for you before we get there. Yeah, sure. Sweet, man. That'd be awesome. Yeah, appreciate it, bro. Yeah, ပေးလို့ရတယ်ပေါ့နော်ကော်ဖီလေးပါလေးတောက်ကြမယ်ပေါ့နော်သူအဲ့လိုပြောတယ် Okay ဒီပါပြီကဲဆိုတော့ကျမနဲ့ရောဆက်နဲ့နော်interaction ပေါ့ခုနပြောတဲ့အရာထဲမှာကျမတို့တယောက်ကိုတယောက်ကျမဘသူကဘသူ့ကိုချစ်လဲဘသူကဘသူ့ကိုမချစ်ဘူးလဲတယောက်နဲ့တယောက်ချစ်ချင်းမြတ်တာဘယ်လိုပြကြလဲချစ်ချင်းမြတ်တာဘယ်လိုမပြကြဘူးလဲ我要为阿姐阿伯多下补话，พี่ไป来说我。How do we love one another? So ခုနပြောသလိုပေါ့သူများရဲ့အမှုရာကိုရှုမှတ်တယ်ဆိုတာလေကျမကရောဆက်ရဲ့အမှုရာကိုရှုမှတ်လားသို့မဟုတ်ရောဆက်ကရောကျမရဲ့အမှုရာကိုရှုမှတ်လားကျမရဲ့လုပ်တဲ့အရာတွေကဘာတွေမှားနေလဲ ဘသူကချစ်ချင်မြတ်တာပြလဲဘသူကချစ်ချင်မြတ်တာမပြလဲပေါ့နော်ကျွန်တော်တို့နှစ်ယောက်ရဲ့မှစုံနေတယ် ကိဟာမမှန်ဘူး Okay ဟုတ်တယ်မှန်တယ်ကိဟာမမှန်ဘူးဘာလို့မမှန်တာလဲ พี่แต่หา我ไปပြောတယ်သူพี่หา我သိတယ်ဟာ သူများကိုနားမထောင်ဘူးဟုတ်ပြီ Very good Listen. Yeah. She only thought about herself. ပြင်ဘာလုပ်သေးလဲသူပြီးတော့ ဘုရားပြော she only talk about others သူများကြောင့်ပြောတယ်ဟုတ်တယ် And then ဘာလုပ်နေလဲပြီးတော့သွားစရာရှိတယ် သွားကြ သူများအားနည်းချက်နော် point out other people's weakness. weakness Huh? point out other people's weakness okay My girl said she cut off like she ran out of time to like cutting people off even mid People off. ကိုနီတာပြောတာအယမ်းမှန်တယ်နော်ဘယ်လိုပြောမလဲရောဆက်ကသူ့အလုပ်အကြောင်းပြောတဲ့အရာကိုကျမ cadence မှာပါသွားလုပ်လဲ BBC သွားလုပ်တယ် like gossiping. Oh yeah. What did I do wrong when she was doing ဆို that? တော့ကျမက cadence ကိုလာပြီးပြောတဲ့အခါမှာ cadence ဘာလုပ်လဲ
ခေရင်ဘာမှမသိဘူး तू ဒီတိုင်းပဲဟောပဲဒါပေမဲ့ तू ခေရင်ဘာအမှားလုပ်မိလဲအဲ့ဒီနေရာမှာ तू ဘာမှမပြော तू ဘာမှမပြောအဲ့ဒါမှန်လားမှားလား မှန်တယ်မသိဘူးလို့ပဲသူပြောတယ်အဲ့ They think you didn't do anything wrong. I didn't? Yeah, so you didn't say nothing. Okay. You didn't react to it, so what you did was correct. Could I have done something else though? ဒါပေမဲ့ तू အဲ့လိုလုပ်တာမှန်ပေမဲ့တခြားဘာဘယ်လိုပြောမလဲဘာလုပ်ခဲ့တဲ့လဲ तू ဘာလုပ်တဲ့လဲအဲ့ဒီနေရာမှာယုံကြည်သူတယောက်အနေနဲ့ဖះကိုချစ်တဲ့ယုံကြည်သူတယောက် तू ဘာလုပ်တဲ့လဲအဲ့ဒီနေရာမှာ So who was she? Is she a worship leader? worship leader နော် worship leader ဘာလုပ်နေလဲသူများကိုချစ်လား သူကနောက်ပြောတဲ့လေ ဘာကိုပြောတဲ့လဲကဲကိုဘာပြောတဲ့လဲ ဘာပြောတဲ့လဲဆိုရင်นั่งရဲ့ဝတ်ရှိပြီးတာတယောက်အနေနဲ့ဒီလိုပြောတယ်ဆိုတာမှမဟုတ်တာတော့ထောက်ပြတဲ့ အဲ့ဒါဆို worship leader ကိုပဲထောက်ပြတဲ့နာလား ဟိုဝတ်ရှိပြီးတာမဟုတ်တယောက်လုံးကြည့်သူတယောက်ကိုဒီလိုတက်နေတယ်ဆိုရင်ထောက်ပြတဲ့ဒီလိုချက် you should have corrected me okay ဆိုတော့အဲ့ဒီနေရာမှာဆိုရင်လူတယောက်ကကိုယ်ကိုလာပြီးတော့အတင်းပြောရဲဆိုရင်နော်ဟိုအခုဖြစ်ပျက်သွားတဲ့အချိန်လေးမှာဆိုကျမကလာပြောကြတယ်အဲ့ကိစ္စနဲ့ပတ်သက်ပြီးကျမမပြောချင်ဘူး sorry ပါဒီလိုပဲပြောလိုက်ရုံပဲမဟုတ်ဘူးဆိုရင်လည်းအဲ့ဒီအချိန်မှာကိုကဘာပြောလိုက်လို့ရလဲဆိုတော့ sorry ပဲအဲ့ဒါကတော့အမှန်မပြောသင့်ဘူးเนาะယုံကြည်သူတယောက်နေတယ်မပြောသင့်ဘူးမကြားချင်ဘူးနားထောင်ပြီးတော့ဘာမှမပြောဘဲနဲ့ဟင်းအဲ့လိုနေတာချက်เนาะဒီကြောင်မပြောချင်ဘူးဆိုရင်တိသွားပြီเนาะ okay ဆိုတော့ယောဆန်နဲ့ခေဒင်ရဲ့ relationship ကရောကောင်းချက်မကောင်းချက် ကောင်းတယ် ဘာကောင်းတာလဲ coffee တော့ coffee တော့တာကောင်းတယ်လေ he said coffee is ကောင်း good တယ်ဆိုတော့ negative တိတ်မပါဘူး negative တိတ်မပါဘူး okay ဒါတင်တိတ်မတော့ အပြန်အလှန်နှွေးထွေးပေးတယ်အပြန်အလှန်နားထောင် okay you guys had conversation you guys listen to each other အပြန်အလှန်နှွေးထွေးမှုပေးတယ်အပြန်အလှန်နားထောင်တယ်ခေဒင်ဘာလုပ်လဲယောဆက်ကသူ့ရဲ့ဟိုအဖြစ်အပျက်ကို share တဲ့အခါမှာခေဒင်ဘာလုပ်လဲ ပေးတယ် အချိန်ထပ်ပေးတယ် ထပ်ပြီးတယ်နောက်ထပ် အချိန်ပဲပေးတာလား ကိုကြီးပေးတယ် နားထောင်ပေးတယ်မေးခွန်းမေးတယ်နားထောင်ပေးတယ်ဆိုတော့သူ့အနေနဲ့ share ရတဲ့အရာဖြစ်ဟိုဘယ်လိုပြောမလဲပို့ပြီးတော့မှဒါကို share ကျင်သွားတယ်နော်ဆိုတော့ဘယ်လိုပြောမလဲသူ့ရဲ့ခံစားချက်တွေကိုတရားရောက်ကိုရင်ဖွင့်လို့ရသွားတယ်နော် okay ဆိုတော့ Was I asking questions too? yeah That was what I said? yeah Nice. yeah How did I know which questions to ask? ဆိုတော့ခေရင်ကယောဆက်ကိုဘာမေးခွန်းနေမေးရမလဲဆိုတော့ဘယ်လိုသိလဲ ရောစပေါ်ပါလို့ကနေတယ် How did Kaden know what questions to ask to Joe in the So conversation? ကျွန်တော်နဲ့သူနဲ့စကား ဒေါ်လာ1000ဖေးရမယ်ဆိုတော့စိတ်မကောင်းပါတော့သူပြောတော့ဗောနော်အဲ့ဒီဟာသူအပိစကားပြောပြတာဗော ဟောသူဘယ်လိုကြည့်လဲဆိုတော့မျက်စိကိုအရင်ကြည့်ပြီးတော့မျက်နှာကိုကြည့်မကောင်းဘူး And I look at your eye. Okay. That's good. That's fine. Eye contact, and then she said, like, you went based off of hearing that I lost 10,000. So listening. So you're listening, yeah, listening to other people and asking questions. From that, from their answer, are we really listening to people to ask the right questions? ဆိုတော့မှခါကြတော့ဗာလဲဆိုတော့အဲ့လိုမျိုးလူတစ်ယောက်ကကိုယ့်ကိုတစ်ခုခုလာ share တဲ့အခါမှာเนาะသူပြောတဲ့အရာတွေကိုကိုကတေချာနားထောင်နေလားတေချာနားထောင်ပြီးတော့မှအဲ့ဒီရဲ့သူတို့ရဲ့ဖြေတဲ့အရာထဲကနေမှသူတို့ကိုမေးခွန်းထပ်မေးနေလားမဟုတ်ဘူးဆိုရင်ကိုမေးချင်တဲ့အရာစိတ်မကောင်း okay နော်ဒါအဲ့လိုပဲကိုဖြစ်လာမဟုတ်ဘူးဆိုရင်သူတို့ share ချင်လာအောင်သူတို့ရင်ဖွင့်လို့ရအောင်သူတို့ဖြေတဲ့အဖြေထဲကနေကိုကနားတေချာနားထောင်ပြီးတော့မေးခွန်းနေမေးနေလားအဲ့ဒါအရေးကြီးတာဖြစ်တယ်နော်ဆိုတော့ဟိုအမှန်တိုင်းပြောရမယ်ဆိုရင်ကျမဟိုရိုးပဲဟိုပြောလိုက်မယ်ပို့ပွင့်လင်းပြောမယ်ဆိုရင်ဗမာတိုင်းဝိုင်းမှာအဲ့ဒါလောက်တာလုံးဝမရှိသလောက်အရန်ရှားတယ်ရှိကိုမရှိတာကျမအနေနဲ့လည်းတင်တာသူတို့ခေတယ်တို့ရိုဇူတို့နဲ့ကျမတို့တွေးမှပဲဒီຢာကိုကျမတင်တာဆိုတော့အဲ့ဒါကြောင့်မို့ကျမလူတွေနဲ့တွေးလိုက်တယ်ဆိုအခုနောက်ပိုင်းဆိုကျမမေးခွန်းမေးတယ်ကျမအကြောင်းပြောတာထက်ကျမမေးခွန်းပုံမေးတယ်သူတို့ဖြေတဲ့အရာတွေကနေမှကျမဒီဟာကိုတေချာနားထောင်ပြီးတော့မေးခွန်းပုံမေးတယ်ဘာဖြစ်လို့ကလေးတွေကကျမတို့လိလောက်တာကိုကျမတို့သဘောကျလဲမေးစရာမေးခွန်းရှိတယ်နော်ဘာဖြစ်လို့ကျမတို့အချိန်ပေးတယ်တော်တာထက်ကျမတို့အချိန်ပေးတယ်သူတို့ကိုကျမတို့ချစ်ချင်းမြတ်တာပြတယ်ဘာဖြစ်လို့ကလေးတွေခေရင်ကိုချစ်တာလဲဘာဖြစ်လို့ကလေးတွေ Bible study ကကလေး Rosie ကိုချစ်တာလဲ
ဘာဖြစ်လို့သူတို့ကျမတို့ Bible study ကိုလာချင်တာလဲသူတို့ချစ်ချင်းမြတ်တာခံစားရလို့ဖြစ်တယ်ဆိုတော့မေးစရာမေးခွန်းကဘာလဲဆိုတော့